Lokangatawa. Lokangatawa. Vilandita. Vilandita. Mibandi. Mibandi. Yamahawaya mitawarita. Amahamibashinya. Namo tata bhagavato arahato tama tata bhagavata. Namo tata bhagavato arahato tama bhagavata. Namo tata bhagavato arahato tama bhagavata. Namo tata bhagavato arahato tama bhagavata. Bhagavandarana gisami, dhammandarana gisami, dhangandarana gisami. Bhagavandarana gisami, dhammandarana gisami, dhangandarana gisami. Dudiyami Bhagavandarana gisami, dudiyami dhammandarana gisami, dudiyami dhangandarana gisami. Dudiyami Bhagavandarana gisami, dudiyami dhammandarana gisami, dudiyami dhangandarana gisami. Tadiyami Bhagavandarana gisami, tadiyami dhammandarana gisami, tadiyami dhangandarana gisami. Tadiyami Bhagavandarana gisami, tadiyami dhammandarana gisami, tadiyami dhangandarana gisami. Titaranena gamana mahabadi bhona. Mahabadi vaishimya. Panadi Bada Viramini Dekha Virandamari Yami. Panadi Bada Viramini Dekha Virandamari Yami. Arena Thana Viramini Dekha Virandamari Yami. Arena Thana Viramini Dekha Virandamari Yami. Kami Dumesa Sara Viramini Dekha Virandamari Yami. Kami Dumesa Sara Viramini Dekha Virandamari Yami. Buddha Vara Viramini Dekha Virandamari Yami. Buddha Vara Viramini Dekha Virandamari Yami. Duramiraya Misabamara Thana Viramini Dekha Virandamari Yami. Duramiraya Misabamara Thana Viramini Dekha Virandamari Yami. Idami Bhunya. Idami Bhunya. Atavakaya. Atavakaya. Mahahodu. Mahahodu. Idami Dana. Idami Dana. Idami Dila. Idami Dila. Nibbanada. Nibbanada. Yesayo. Yesayo. Hodu. Idrani Nataha Jinsa Dila Damada Dugangadawa Abamadi Natamadita. Amakali Vaishimya. ဥစဉ်တော့အခုတစ်ချိန်နဲ့ဆိုရင်ဥစဉ်တော့ဒီမှာလောက်တာဒီစံကုန်မှာပေါ့စံကုန်နိုင်ငံမှာဥစဉ်တော့လောက်တာဒီဒါဆက်ထုတ်တာအချိန်၄ချိန်မြောက်ပေါ့ဒါဥစဉ်တော့ရောက်လို့ကြရတဲ့အခါကျတော့နေရာကအမျိုးမျိုးပေါ့နေရာတွေမှာအခက်အခဲရှိတဲ့အတွက်အဆင်ပြေတဲ့ နေရာမှာပဲဒါဥစဉ်တို့ကြရပါတယ်တရားကိုဥစဉ်တို့အရင်တော့လာလို့ရှိရင်ဒီအခန်းကတည်းကဒါတော့ဈေးမရှိသေးဘူးအခုကြတော့ဈေးတွေကလည်းတက်ကုန်တဲ့အတွက်အဆင်ပြေတဲ့အခန်းဒီမှာငါးပြီးတော့ဒါပြပြီးရဲ့ဥစဉ်တို့အရင်ဆုံးလာလို့လာပြတဲ့ခေါင်းတော်ကလည်းတနေရာတော့ဒုတိယခေါင်းလာပြတော့လည်း နေရာတွေကတနေ့ကိုတနေ့ရောက်ပြီးတော့ပြရတယ်။ဒါထိုင်တဲ့ကျင့်တဲ့ယောဂီတွေကလည်းလာပြီးတော့ကျင့်ကြတယ်။ကျင့်ကြတဲ့ခါကျတော့ဘုရားမှာကျတော့အခန်းအကျင့်အနယ်လေး၄ရာကျော်၄ရာ50လောက်ဆက်အခုကျတော့အခန်းကဥစဉ်တို့ဒီဆရာတော်ကြီးရဲ့ပရိသတ်ကဆိုတော့အခန်းကကျင့်တော်ကျင့်တယ်လို့ဖြစ်။ အဲ့တော့ဥစဉ်တို့အရင်တော့ပြတဲ့ခါကျတော့လေတရားကျင့်တဲ့ယောဂီတွေဒီဥစဉ်တို့အမြင်ဥစဉ်တို့တွေ့တဲ့ခါကျတော့တပည့်တော်တို့ဒီနေ့ပမာတရားအထုတ်ရမှာလဲ
Mira, usted no le, no chido. Tengo más ido le panaba, ato, ato, mamendi. Usted no le panaba, ya lo ya, mamendi. Tanero, taneao, o ya ni a, usted no le, ya me ni a, mamendi, la caña yo, diría le, duro le, penia, taino, taya, mamendi. A ver, ni a, siempre de lo, usted no a, ya vea. A gule, se ha de oye. เสียรอยยะตรงไหนตรงไหนจอละสูจอละบาเปลือซอเสียรอยยะจำมายินจอกุเซนโนแลอกุโลอสิยะนี้ธีรอตะตะธีรอโยเวยะเสียรอยจำมายินมากองละคาสูลุษิยะอุเซนโนสูจอมาสูลุษิยะจอมาตะบายสิบาเลยเดอุเซนอุญญะเนนะสูละไอตัวตะเด เสียรอยไม่ใช่เลยสิเสียรอยจำมายินมากองเลยสิอสิยะนี่ตัดเลยอุเซนจารอสิยะนี่อกุโลภ่นมวยดิบาดิยะตัดนี่จ้ะเต็มไม่ใช่หรอกถ้ามาตั้วรอไล่ไปรอเตยารอจารอปะยาเนี่ยปะยาไปเมยรอเตยาปะยาเนี่ยปะรอถ่ายน้องบ่ถ่ายน้องปะไปรอฮ้อดาเนี่ยมาถ่ายกินปะไปรอฮ้อดาเนี่ยดิมาดูบ่าว ไถ่ลงยะราก็ไม่มีแล้วเตยอัธุฐะโยคีนี่ไอ้สิทธิ์โกจิไปแล้วอุเซนโนก็โยคีอ่ะไอ้โยคีอ่ะน่ะဖြစ်တယ်အတွက်ไถ่ลงโยคีอ่ะนี่อุเซนโนก็มาก็ดีปะได้เฉยมามาเคยเยมาตาเจ้าโมอกุเตยเจ่เนี่ยโยคีนี่แหละอุเซนโนเนี่ยจิตมุตาโยคีนี่ดีเลยไอ้တော့จิตมุตาโยคีนี่ဖြစ်တယ်အတွက် ဦးဇင်းတို့ဒီမှာပြတာဒီဆရာတော်ကြီးမရောက်ပြီမဲ့လို့ဒါ၃နိုင်၃နိုင်ကျော်လောက်ဆိုရောက်လာပါတယ်ဆရာတော်ကြီးကဒီမှာမဟုတ်ဘူးဟိုဒီမြတ်မပြီမှာတည်းကကျမ်းမာကြီးကမကောင်းကျမ်းမာကြီးမကောင်းဘူးမဲ့လို့ဒါဦးဇင်းတို့ကလည်းတရားတကားတကမာကြီးဆရာတော်ကြီးပြနိုင်တာမပြနိုင်တာဟိုထားလိုက်ပေါ့ဆရာတော်ကြီးပါလို့ရှိရင် ဦးဇင်းတို့လည်းကြာရတာအားရှိတယ်။ဟောတရားကျင့်တဲ့ယောဂီတွေလည်းဆရာတော်ကြီးရဲ့ဆရာတော်ကြီးတို့ဒါဟိုဖူးပြီးခွင့်ရကြတယ်။ဦးဇင်းတို့ပြင်လာကြရတရားပြဖို့ပြင်လာတာမပါပါဘူး။အမှန်တမ်းပြောရရင်ဆရာတော်ကိုပြင်လာတာကြီးအဲဒီရလို့ရှိရင်ဆရာတော်မပြနိုင်ရင်မပြနဲ့တပည့်တို့ပြလို့နဲ့ဆရာတော်ရုပ်ပြလို့ရတယ်။တော်ပြီ။အဲရုပ်အခုရုပ်တောင်မနေရဘူး။ရုပ်ပြနေ။ ไม่อยากไปเลยด้วยไอ้ตัวเปลี่ยนไปแล้วอุเซนก็เปลี่ยนแล้วนะเจ้าว่าเป็นเสียแล้วแหละอาสงฆ์ก็จั่วไปเลยโหเจ้ามายังไม่ก้าวเนาะที่ฮ้อได้อบมาแล้วไม่ฮ้อไหนจะมาฮ้อไหนบ่จะมาฮ้อไหนแล้วด้วยเสียก็อุเซนก็ไอ้นี่ก็ชอบไปแล้วเปลี่ยนไปแล้วยกปะแล้วยายนี่โตไปสู่ไปแล้วอกูแล้วเตยเจ่เนี่ยยกไปเลยสิอุเซนก็ ဒီနေ့တနေ့၃ရက်ပေါ့၃ရက်ကလည်းဘာမှမဟုတ်ပါဘူး၃ရက်သာပြောတယ်တနေ့မှနှစ်ထိုင်ပဲထိုင်ရလေးထိုင်ကိုအပြည့်ရောမထိုင်ရပါဘူးတနေ့မှနှစ်ထိုင်နဲ့ထိုင်ရတဲ့အချိန်ဒီနေရာကကျင်းနေတဲ့အတွက်ယောဂီတွေမှာဝင်ကျင်တဲ့လောက်ပေါ့ထိုင်ကျင်တဲ့လောက်ထိုင်လို့လည်းမရတဲ့အတွက်အခက်အခဲတွေကလည်းရှိပါတယ်ရှိတဲ့အတွက် ไม่ยากเลยก็ยกไปเรียนเลยที่ไปมาเนียอาขัดแค่จี้ไปแล้วโหเดี๋ยวเท่ามาอาจจะไม่ยากรู้เชียร์เลยที่ไปก็โหอาจจะไม่มีแม่เนี่ยก้องเลยไปเรียนจี้ไปแล้วเสียไปได้แล้วเนียเดียอาขัดแค่สี่เดือนด้วยอุเซนโนมาอุเซนโนเจ้ามาเราไม่เนียเจ็บอะไรเนียเจ็บไปไม่รู้ ไอ้เนี่ยเจ็บแล้วโอ้อุเซนโนเนี่ยลักขันลงไม่อ่ะจริงมาเนี่ยอเนลินเนี่ย50แล้วสั่นมาตะมาโยว่าไอ้เนี่ย50แล้วอเปลี่ยนลักขันแล้วยินอุเซนโนอนอกมาก็ไม่ปี่สงเลยด้วยลักขันโนไม่อยากต้องอย่าต้องอย่า50แล้วเว้ยลักขันเลยอ่ะบาไปแล้วสรเอาอย่างย้ายยินย้ายแต่โนอนอกว่านี่ไล่อ่ะดิซ้นซ้าได้เนี่ยนี้ไอ้แม่เนี่ยนี้ไอ้อย่าง500ส่วนยินไอ้จุ้ยแม่เนี่ยเนี่ย
ဒီတရားကိုကျင့်ပြီးတော့ပြန်ပြီးတော့မြင်အောင်လို့ဦးဇင်းတို့ကပြပေးရတယ်။ပြောပြီးတော့ကျင့်ပေးရတာပေါ့။မိမိတို့ရဲ့အတွင်းထဲကဒီစိတ်တွေကိုကျင့်ပေးရတာပေါ့။မိမိတို့ကိုယ်တိုင်ပြန်ပြီးတော့မြင်အောင်လို့ဦးဇင်းတို့ကပြပေးရတယ်။ပြောပြီးတော့ကျင့်ပေးရတာပေါ့။မိမိတို့ကိုယ်တိုင်ပြန်ပြီးတော့မြင်အောင်လို့ဦးဇင်းတို့ကပြပေးရတယ်။ပြောပြီးတော့ကျင့်ပေးရတာပေါ့။မိမိတို့ကိုယ်တိုင်ပြန်
ငါကိုမနေတိုင်းပုံမှန်ထိုင်မင်းနေလို့ရှိရင်တော့ဒီလောကစိတ်ကဝင်တော့ဝင်တယ်ဟိုတရားမကျင့်ပဲနဲ့နေတော့တော့မဝင်ဘူးပေါ့ဒါစိတ်ကလည်းဟွာသေးတာဟုတ်အဲကိုယ်ရဲ့ဟိုလမ်းကြောင်းပေါ့ကိုယ့်ရဲ့လမ်းကြောင်းကိုယ့်ရဲ့အတိတ်ကပါရမီဓာတ်ခံနေတယ်လာကြတယ်ဖြစ်တယ်ရုံးပြီဘာဖြစ်လဲဆိုတော့အတိတ်ကပါရမီဓာတ်ခံနေပါလာခဲ့လို့လေဒီလိုတရားကိုဒါကျင့်ကြံအားထုတ်ကြရဲ့အတိတ်ကဒီတရားတွေကိုကျင့်ကြံအားမထုတ်ခဲ့လို့ရှိရင်ဒီအခုဦးဇင်းတို့လာပြရပြီမလို့မိမိတို့ဟိုအားထုတ်ခွင့်မရဘူးမရဘူးမျိုးကြီးဘာဖြစ်လဲဆိုတော့အတိတ်ကကျင့်ကြံအားထုတ်ခဲ့တဲ့အတွက်အခုလည်းပြန်ပြီးတော့ကျင့်ကြံအားထုတ်ကြရဲ့ဒီတရားတွေကိုဒါဦးဇင်းတို့လည်းဒီတရားတွေကျင့်ရလို့ဒီလာတဲ့အခါကျတော့ဒီတရားတွေအခုလိုလာပြီးတော့ဆရာတော်ကြီးနဲ့ကြုံပြီးတော့ကျင့်ရဆရာတော်ကြီးနဲ့ကြုံပြီးကျင့်ရတဲ့အခါကျတော့အတိတ်တောင်းဝကြတော့တရားတော့ကျင့်ရတယ်ကျင့်ရပြီမလို့ဆရာတော်ကြီးနဲ့ကျင့်မှုသလားဆိုတော့ဦးဇင်းတို့မကျင့်ဘူးပါဘူးအတိတ်ကဒါမှဒီတရားတွေကမကျင့်ခဲ့ဘူးလားဆိုတော့လည်းကျင့်ခဲ့တယ်ကျင့်ခဲ့ပြီမလို့အရင်ကဦးဇင်းတို့ကျင့်တာကဒီတော်ရည်ရဲ့မှာလှည့်ရပြီးတော့ကျင့်ရကျင့်တပါးလေးပေါ့တပါးလေးဆိုပေမဲ့လို့အဲ့တော့ဘယ်လောက်ရှိအောင်လဲ7နှစ်9နှစ်လောက်အများဆုံးပဲ7နှစ်9နှစ်လောက်ကိုတပိတ်လုံးတွေပြီးတော့ဒါတောင်ဆောင်ဝင်မှာဆောက်ကျင့်ခဲ့ဘူးတဲ့အတိတ်ကကျင့်ခဲ့တဲ့ပါရမီတရားပါလာလို့ဒီမှာကျင့်ကြအထုတ်ခွင့်ရပူဇော်လို့ဒီလိုဆရာတော်ကြီးနဲ့ဆောင်ရတာကြတော့လေအတိတ်မှာကြတော့ရှုတောင်းတော့ခုကြောင့်ဒီမှာပြန်ပြီးတော့ဆောင်ရတာဦးဇင်းတို့အတိတ်ဘဝမှာဆရာတော်ကြီးကလည်းသူ့ဘာသူဒီတော်တဲ့တောင်ထဲမှာနေနေတယ်နေပြီးတော့ဒီကောင်းငင်မှာလိုက်ပြီးတော့ဇန်နဲ့ပြန်ပြီးတော့ရှောက်သွားနေတယ်ပေါ့ဒါဆရာတော်ကြီးဟောဖို့တဲ့မှာလည်းပါတယ်သူကသူ့ဘဝဖြစ်ခဲ့တော့ကဇန်နေရပြီးတော့အပြီးရခုစားတဲ့အခါကျတော့ဇန်နဲ့ပြန်ပြီးတော့ခုစားခဲ့အဲ့လိုခုစားလိုက်ပြီးတော့ဇန်ပြန်ပြီးတော့ရှောင်းသွားနေတဲ့အချိန်မှာဦးဇင်းရလည်းအဲ့တောင်းကလည်းခလေးဘဝမှာလည်းဟိုလွယ်အိလေးတစ်လုံးနဲ့ငှက်တွေလျှောက်ပြတော်ထဲမှာအဲ့ဒီငှက်တွေလျှောက်ပြနေတဲ့ဆရာတော်ကြီးရဲ့အဲ့ကောင်းငင်ပေါ်မှာဇန်နဲ့ပြန်ပြီးတော့ရှောင်းသွားနေတယ်ရှောက်သွားနေတာကိုမြင်ပြီးတော့အဲ့ဒါမှကြင်ညိုနေတယ်စိတ်ထဲမှာကြင်ညိုပြီးတော့ဆုတောင်းခဲ့ဟောဒီလိုဆရာသမားမျိုးနဲ့ဟောအတူနေရရင်တောင်းပါပဲဆိုပြီးတော့တောင်းခဲ့တဲ့ဆုမှာအခုပြန်ပြီးတော့ဆုံတွေ့ကြရတယ်အဲ့ဒီအတိတ်ကတောင်းခဲ့တဲ့ဆုတွေလည်းပါလာခဲ့ပါတယ်ဦးဇင်းတို့အခုယောဂီတွေလည်းအခုလိုဦးဇင်းတို့တတွေဆရာတော်ကြီးနဲ့ဆုံတွေ့ရတာလည်းဒါအတိတ်ကအကြောင်းတွေမကင်းပါဘူးဘာဖြစ်လဲဆိုတော့အတိတ်ရဲ့အကြောင်းမရှိဘဲနဲ့ပြစ္ဆုတ်ကအကျိုးတရားအလိုမှကြုံဆုံခွင့်မရှိကြဘူးပြောလို့တရားဘူး။ဒါကြောင့်မို့အတိတ်ရဲ့ကံအကြောင်းတရားတွေကြောင့်ပြစ္ဆုတ်ကမှဒီလိုပြန်ပြီးတော့ဆုံတွေ့ကြရ။အဲ့လိုဆုံတွေ့တဲ့အခါကျတော့လေဒီလိုစက္ခန်းတွေလုံးပဲစက္ခန်းတွေလုံးပြီမဲ့လို့ဒီစက္ခန်းတွေလည်းဝင်လို့ရတဲ့ယောဂီလည်းဝင်လို့ရဝင်လို့မရတဲ့ယောဂီလည်းဝင်လို့မရဘူး။အဲ့လိုဝင်လို့မရတဲ့ယောဂီကလည်းအတိတ်ကဒီလိုဟိုတရားပြလို့ရှိရင်ဒီလိုတရားပြရတဲ့ဒီနေရာဒီအချိန်ပေါ့ဒီအချိန်ဒီနေရာဒီစက္ကန့်မှာအတိတ်ကသူ့မှာဝင်ဖို့ကံမပါလာတဲ့အတွက်မဝင်ရတယ်ပေါ့အတိတ်ကကံပါလာတဲ့ယောဂီကြတော့လေဘလောက်ပဲနေရာမရှိဘူးဘလောက်ပဲပြောပြောနေရာမဆက်အောင်ဘလောက်ပဲပြောပြောအတိတ်ကပါလာကံပါလာတဲ့ယောဂီကြတော့လေဒီတရားကိုကြင်ကြံခွင့်ရရရှိသွားရအဲအတိတ်ကဒီစက္ခန်းထဲမှာအကြောင်းမပါတဲ့ယောဂီကြတော့လေဘလောက်ပဲဆက်ရင်တွေကျွတ်သွင်းကျွတ်သွင်းဘလောက်ပဲပြေးပြေးဒီကထွက်သွားပြီးတော့ဒီထဲမှာဆက်ရင်ပြေးလို့မရတဲ့ယောဂီကအထဲရောက်သွားဆက်ရင်ပြေးပြီးတော့ရတဲ့ယောဂီကအပြင်ရောက်သွားဘာဖြစ်လဲဆိုတော့ဟိုအတိတ်ကဒီနေရာဒီအချိန်မှာဒီ
တရားပြတဲ့ဒီအချိန်ဒီစခန်းမှာကိုသူကဆရာတော်ကြီးခေါ်တယ်လို့လက်မထိုးထားခဲ့တဲ့အတွက်ဒီလိုတရားကိုကြည်ကြံခွင့်ဟိုမရှိဘူးပေါ့အဲအတိတ်ကလက်မထိုးထားခဲ့တဲ့ယောဂီကြတော့လဲသူ့ဘာသူဆက်ရင်ပြီးလို့မရပါဘူးလို့အဲ့ဒီကြည်ကြံရမယ့်အချိန်ရောက်တဲ့နေ့ကြလို့ရှိရင်အဲသူ့ဘာသူအလိုလိုဒါအแทးကိုဝင်ခွင့်ရှိသွားတာပါပဲ။ဦးဇင်းတို့ဒီမင်းသမားမှာပြရတော့မှာလေဒီလိုပဲ။ဒီအင်္ဂလန်တက္ကမအိတ်တွေဆိုလို့ရှိရင်တို့နှစ်ယောက်ပေါ့။အဲ့ဒီနှစ်ယောက်ကတခါတည်းလာတယ်။လာတဲ့အခါကျတော့ဒီတရားကိုဝင်ပြင်နေလို့ဒီမှာပြည်နေတဲ့အတွက်ဝင်လို့မရတော့ဘူး။ဝင်လို့မရတော့တဲ့အတွက်သူတို့ကလည်းဝင်လို့မရတော့ပြန်မယ်ပေါ့ပြန်မယ်ဆိုပြီးတော့အဲ့ဒီဆက်ရင်သွင်းထားတဲ့လူတွေကလည်းသူတို့ကဒီဆက်ရင်သွင်းပြီးတော့အကြောင်းတစ်ခုကြောင့်ပြန်သွားရအဲ့လိုနှစ်ယောက်ထပ်သွားတဲ့အခါကျတော့ဒီအင်္ဂလန်ဒီတက္ကသိုလ်ကြီးကြီးသူတို့ဆက်ခံတဲ့ကိုဝင်ဝင်ရရှိသွားရအဲ့ဒါကြောင့်မို့မိမိတို့တွေလည်းအခုလိုဒီတရားဆက်ခံကိုဒါဝင်ရတာဒီအတိတ်ကကံပါလာတဲ့အတွက်ဒီစကားကိုဝင်ရတာဖြစ်တဲ့အတွက်ဦးဇင်းတို့ဒီတရားကျင့်ကြံတဲ့အချိန်ပေါ့တရားကျင့်ကြံတဲ့အချိန်အဲ့တရားထိုင်တဲ့အချိန်မှာလည်းမိမိတို့ကိုယ်အတွက်ကိုယ်လောက်ရတာဖြစ်တဲ့အတွက်ကယုဒ္ဓဆိုင်နဲ့ကျူးကျူးဆားဆားနဲ့ကျူးစားပြီးတော့အားထုတ်လို့ရှိရင်ဒါကိုယ်အတွက်တထိုင်ဆိုရင်လည်းတထိုင်ဆိုတဲ့လောက်ပေါ့ဒီတရားတွေကရရှိရဒီတရားတွေကိုတထိုင်ဆိုရင်တထိုင်ဆိုတော့လောက်ရရှိရမှာဖြစ်တယ်ပေါ့သူစင်းတော့လည်းတရားတရားတည်ပြီးတော့အတာပြောပြီးမယ်မိတို့ဘက်ကလည်းတရားတွေရရှိပြီးသားပါဒီနေ့ဒီအချိန်မှာဒီလိုတရားကိုအထုတ်ဖို့မိမိတို့မှာစောင့်နေကြရတရားယောဂီတွေအဲ့လိုစောင့်နေကြရတာဖြစ်တဲ့အတွက်မိမိတို့တွေလည်းဒီတရားကိုဒီထိုင်နေတဲ့အချိန်တိုင်းကိုစက္ကန့်တိုင်းမိနစ်တိုင်းလေးမှာဒီဒီချာချာကြိုးစားပြီးတော့အားထုတ်လို့ရှိရင်လည်းမိမိတို့အတွက်ရတာဖြစ်တဲ့အတွက်အဲဒီတော့မိမိတို့တရားဦးဇင်းတို့တရားမထိုင်ခင်ပြောတာနဲ့ထိုင်တော့ပြောတာနဲ့ထိုင်တော့ပြောတာကမိမိတို့အတွက်ပိုပြီးတော့ထိရောက်တယ်အဲဒီတော့အချိန်ကလည်းမိမိတို့မှာအင်မတန်နဲ့ပါအဲဒီတော့အချိန်ကနဲ့တဲ့အတွက်တရားကိုဆက်ပြီးတော့ဒါအားထုတ်ကြရအောင်မိမိတို့ဘဝနဲ့ချက်ခွဲတော့ဘောကမှာ၄နိုင်၅နိုင်ဆိုတော့အချိန်ကသိနေရအဲ့တော့တရားကိုကျင့်ကြံအားထုတ်ဖို့အတွက်အားလုံးလောက်ရှင်နမောတတ္တဘုရားတို့ကြရနမောတပည့်တော်တို့၏ဘုရားတပည့်တော်တို့၏ခ
Nana Nava, Nana Nava, Yona Nabado, Yona Nabado, Nudambai, Nudambai, Kalubai, Kalubai, Uzobai, Uzobai, Kana Nava, Kana Nava, Yona Nabado, Yona Nabado, Nudaya de Ajo, Nudaya de Ajo. ยาโรพยาอิยาโรพยาอิติอัตโตกัจจยาปรมัตตยาปรมัตตยาโยกตยาโยกตยานันตยานันตยาทิสาตยาโรมยะโกทิสาตยาโรมยะโกเวทนาโรมุบาสินเปยเวทนาโรมุบาสินเปยโกงดงเจติงดงเจติ ဒီချာချာလေးကိုအရိယာဘုံပေါ့အရိယာဘုံလေးတွေကိုဒီချာချာပြင်းနေပြီးတော့ထိုင်နိုင်မဲ့အရိယာဘုံပေါ့အစဉ်ပြေပြေနဲ့ဒီကြာကြာထိုင်နိုင်မဲ့အရိယာဘုံလေးတွေကိုဒီဒီချာချာပြင်းပြီးတော့ထိုင်နေပါဘုရားဒီဘုံလေးတွေလုံးဝပိတ်ထားပြီးပါဘုရား Thank you.
ရောက်သွားလိုက်လို့မြင်ရတယ်။ဒီစိတ်ကသူရရှိတဲ့နေရာကိုဥစဉ်လို့တည်းကသွားပြီးတော့ဟိုရောက်အောင်လုပ်ယူရတာမဟုတ်ဘူး။အဲအနာပါဏဝင်လေထွက်လေကိုရှင်ဝင်ရှင်ဝင်နဲ့အဲဒီရှင်လေးရသွားလို့ရှိရင်ခုနကောင်းကလည်းရှင်လေးကလည်းအရင်တော့ကိုနေခဲ့ဦးတဲ့နေရာကိုအဲ့ဒီစိတ်ကပြန်ရောက်သွားရ။အဲ့လိုရောက်သွားတာကိုသိမှတရားကျင့်တဲ့ယောဂီကအတ္တိပါလို့ရှိရင်မိမိတို့